မြန်မာနိုင်ငံကိုရောက်နေတဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်တော်လှယ် Mr. Thomas Ohe Quintana ဟာဩဂတ်စ်လ12ရက်နေ့မနက်ပိုင်းမှာရခိုင်ပြည်နယ်စစ်တွေးမြို့ကိုရောက်ရှိလာပါတယ Okay. And so this is really we will have the opportunity to talk later because there's a lot of things that have happened. သူရောက်ရောက်ချင်းပါပဲဒေသခံရခိုင်လူမျိုးတချို့ကလည်းလေစိတ်မှသူ့ကိုကန့်ကွက်ဆန္ဒပြခဲ့ကြပါတယ်ဘယ်ရောက်ပဲဆုံးဖြတ်ဆုံးဖြတ်ကျမတို့အပေါ်မှာအကုန်လုံးကိုတိတိကျကျလေးနဲ့မှန်မှန်ကန်ကန်ဖြစ်စေခြင်းအဲ့ဒီသဘောပါပဲတပတ်ဦးလာသမားကရည်ဆိုပြီးတော့လေကျမတို့အပေါ်မှာမမှန်ကန်ကန်မဆုံးဖြတ်ဘူးဆိုကျမတို့လက်တင်မခံနိုင်ပါဘူးမစ္စတာကွင်တန်နာဟာဘုသိတောင်ချင်းထောင်စစ်တွေထောင်အောင်မင်္ဂလာရက်ကွက်နဲ့ကေဇယ်ရေးစခန်းတွေကိုလေ့လာဖို့စစ်တွေမျိုးကိုရောက်လာတာဖြစ်ပြီးအခုလိုဆန္ဒပြသူတွေနဲ့ကြုံတွေ့လိုက်ရတဲ့ပေါ်သူကမြန်မာနိုင်ငံမှာလူမှုတွေဆန္ဒပြခွင့်ရှိတာဟာကောင်းတဲ့အရာဖြစ်တယ်ဒါဟာသူတို့တွေဆန္ဒဖော်ထုတ်ဖို့အခွင့်အရေးရှိလာတာကိုပြတာဖြစ်ပြီးဒါအရန်ကိုရေးကြည့်တယ်ကျွန်တော်တို့အနေနဲ့အတန်အားလုံးကိုနားထောင်မှုလိုတယ်လို့ပြန်ပြောသွားပါတယ် That's important. We need to hear all voices. All right? Thank you. သူကအကူလို့သူတို့ကဟိုတုန်းကလေးနှုတ်ဆိုပြီးတအားရိုက်တာ။သူကလေးသူတို့ကိုပဲဥစ္စာပေးတာ။တို့လူမျိုးတွေကိုဥစ္စာမပေးဘူး။ဒါကိုသဖော်မကြတာ။တူလာမဲ့ရပိုင်းမှာပဲစစ်တွေမြို့နာကဒုက္ခတွေစခန်းမှာဒုက္ခတွေတွေနဲ့ရဲတွေပြိပခဖြစ်ခဲ့ပါသေးတယ်။ရခိုင်ပြည်နယ်အစိုးရရဲ့ပြောခွင့်ရသူဦးဝင်းမြိုင်ကတော့မစ္စတာခွန်တနခီးစင်နဲ့ချင်းကိုက်ပြီးဒုက္ခသည်တွေကပြိပက္ခတွေဖန်တီးတယ်လို့ဆွဆွဲပြောဆိုထားပါတယ်မစ္စတာခွန်တနဟာဩဂတ်စ်လ17ရက်နေ့ကနေ21ရက်နေ့အထိသူ့ရဲ့ဆေးရတာခီးစင်အတွင်းရခိုင်ကချင်ရှမ်းချင်းပြည်နယ်တွေကိုသွားပြီးလူအခွင့်အရေးအခြေအနေတွေကိုလေ့လာမှဖြစ်ပြီးလာမယ့်အောက်တိုဘာမှာကျင်းပမယ့်ကုလသမဂ္ဂအထွေထွေညီလာခံကြီးမှာအစည်းအဝေးခန်းစားတင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲဝင်းသူပါ